မင်္ဂလာပါတကယ်ချင်းများရေဓမ္မနဲ့တတွေ့ဘွားဆိုတဲ့ခေါင်းစဉ်လေးအောက်မှာအစာပြောထားခဲ့တဲ့အကြောင်းအရာလေးတွေရှိပါတယ်ဒီအကြောင်းအရာလေးတွေကိုကိုတတ်သိသလောက်ပြန်ပြီးတော့ရှင်းပြခြင်းပါတယ်လူဘဝကြီးပွားတိုးတက်ရေးဆိုတဲ့ခေါင်းစဉ်နဲ့ဘဝရဲ့လိုအပ်ချက်လေးမျိုးကိုတင်ခဲ့ဘူးတယ်ပြောခဲ့ဘူးတယ်ပေါ့နော်အဲ့တော့လက်တွေ့မှာဒီလိုအပ်ချက်တွေကိုကျင့်သုံးတဲ့နေရာမှာလွယ်သလားခက်သလားဆိုတာကိုစဉ်းစားမိသလောက်ပေါ့ဒါလေးကိုပြောပြချင်တာပေါ့နော်နံပါတ်1လိုအပ်ချက်ကတဲ့စီးစိမ်ချမ်းသာပြည့်စုံကြွယ်ဝမှုဘောဂနဲ့ပြည့်စုံရမယ်တဲ့ချမ်းသာဖို့လိုတယ်ပေါ့ချမ်းသာမှုဆိုတာကလည်းအကြောင်းအမျိုးမျိုးနဲ့ပြည့်စုံတတ်တာမျိုးဖြစ်တယ်ကိုယ့်ရဲ့မိဘအစဉ်ဆက်ကချမ်းသာလာတာချမ်းသာတဲ့မိဘကမွေးတာအမွေတွေရလို့ချမ်းသာတာထီပေါက်လို့ချမ်းသာတာကိုယ့်ရဲ့ဘဝတသက်တာမှာငယ်စဉ်ကချမ်းသာတာကြီးမှချမ်းသာတာစသည်ဖြင့်ချမ်းသာမှုပုံစံအကြောင်းအရာလေးတွေကွဲပြားတတ်တယ်ချမ်းသာတဲ့သူနဲ့အိမ်တော်ကြလို့ချမ်းသာတာစသည်ဖြင့်ပေါ့အဲ့တော့ဘဝမှာနံပါတ်1အချက်ချမ်းသာပြည့်စုံမှုလိုအပ်တယ်အဲ့လိုချမ်းသာပြည့်စုံမှုစီးပွားရှာတဲ့နေရာမှာလေတမအာဇီဝကြတဲ့စီးပွားရေးဖြစ်ဖို့လိုတယ်တဲ့ဒါဟာဓမ္မရဲ့ညွှန်ပြချက်တွေပေါ့နော်တမအာဇီဝကြရဲဆိုတာကသူစရိုက်တရား10ပါးကိုကျင့်သုံးပြီးတော့ရှာတဲ့စီးပွားမျိုးကိုတမအာဇီဝကြရဲလို့ပြောချင်တာသူစရိုက်10ပါးသူတစ်ပါးအသက်ကိုမတတ်တာသူတစ်ပါးဥစ္စာကိုမခိုးတာကာမဂုဏ်တွေမှာမှားယွင်းစွာမကျင့်တာဒါကာယကံနဲ့ဆိုင်တာပေါ့နော်ကိုယ်နဲ့ပြုကျင့်ရမှာပေါ့နောက်မဟုတ်မမှန်တာကိုမပြောတာဂုဏ်တိုက်တာတွေမလုပ်တာအယုတ်တမဆဲရေးတာတွေမလုပ်တာအနှစ်သာရမရှိတဲ့စကားတွေမပြောတာဒါကဝစီကံ၄ပါးနောက်တစ်ခါသူတစ်ပါးစီစိန်ကိုမတရားမကြံစီတာသူတစ်ပါးကိုမဖြစ်စည်းတာအယူမှန်ကန်တာဒါတွေဟာမနောကံ၃ပါးဒီလိုသူစရိုက်တရားတွေကျင့်သုံးပြီးရှာရမယ်ဆိုတဲ့အခါကျတော့လက်တွေ့မှာဒီသူစရိုက်တရားတွေကျင့်သုံးပြီးရှာတဲ့အခါမှာဖြစ်နိုင်မဖြစ်နိုင်ပေါ့နော်ခက်ခဲတာလေးတွေရှိမယ်ကျင့်သုံးဖို့မလွယ်တာလေးတွေရှိမယ်သို့တော့ကိုယ်ဒီသူစရိုက်10ပါးကိုနားလည်ထားပြီးတော့တတ်နိုင်သမျှတော့ပြည့်စုံအောင်ကျင့်သုံးရမယ်ပေါ့10ပါးလုံးကျင့်သုံးနိုင်တဲ့အချိန်လေးမျိုးဆိုရင်တော့ဒါကတော့အတိုင်းတဲ့အလွန်ပဲပေါ့နော်ဒီ10ပါးလုံးကိုကျင့်သုံးနိုင်အောင်တော့အဓိပ္ပာယ်တွေကိုနားလည်အောင်ကြိုးစားမယ်တာအားသေးကျင့်သုံးနိုင်အောင်ကြိုးစားမယ်ပေါ့ဒီလိုဓမ္မနဲ့ညီညွတ်တဲ့အကျင့်တွေဆိုတာဒီဘာသာရေးကိုလိုက်စားတဲ့သူတွေဘာသာရေးအလုပ်လုပ်နေတဲ့ပုဂ္ဂိုလ်တွေနဲ့မှဆိုင်လာလားဆိုတဲ့အခါကျတော့လူတိုင်းနဲ့သက်ဆိုင်တယ်ပေါ့ဓမ္မကညွှန်ပြထားတဲ့အကောင်းဆုံးနည်းတွေဖြစ်တယ်အဲ့တော့ဓမ္မရဲ့ညွှန်ပြချက်ဆိုတာကတော့လွဲမှားတယ်ဆိုတာမရှိဘူးကိုယ်ကျင့်သုံးမှုခက်တာလွယ်တာတော့ရှိမယ်ပေါ့လိုအပ်တာကတော့ဒီလိုသူစရိုက်တရားကျင့်သုံးခြင်းဖြင့်ချမ်းသာပြည့်စုံမှုလိုအပ်တယ်ဒီလိုနည်းနဲ့သာချမ်းသာတဲ့နေဆိုတာကိုယ်ကသိထားရတာပေါ့နော်နောက်တစ်ခါတဲ့ချမ်းသာပြည့်စုံပြီးတဲ့နောက်ပိုင်းမှာကိုယ့်ရဲ့မိသားစုညီကိုမောင်နှမဆွေမျိုးသားချင်းမိတ်ဆွေအပေါင်းအသင်းတွေနဲ့တိုက်တိုက်ဝန်းဝန်းရှိဖို့ကလည်းလိုအပ်ပြန်တယ်ထင်ပေါ်ကြော်ကြားမှုရတလို့လေဓမ္မကအဓိပ္ပာယ်ဖွင့်တယ်ပေါ့နော်ဒါလိုတယ်ဆိုတဲ့အခါကျတော့မိမိရဲ့စွမ်းနဲ့ဂုဏ်နဲ့အကောင်းသတင်းထင်ပေါ်ကြော်ကြားမှုတွေပဲလိုအပ်ပါတယ်ကိုယ့်ရဲ့ကောင်းခြင်းဂုဏ်ပေါ့ကောင်းခြင်းဂုဏ်ရှိရမယ်ပေါ့နော်အဲ့တော့ခုနလိုရတပေါ့ချွေရန်မိသားစုညီကိုမောင်နှမဆွေမျိုးသားချင်းမိတ်ဆွေပေါင်းတဲ့ချွေရန်နဲ့တိုက်တိုက်ဝန်းဝန်းနဲ့ကောင်းသတင်းဂုဏ်တွေရှိရမယ်ဆိုတဲ့အခါကျတော့အဲ့ဒီအခါမှာလိုက်နာရမယ်လူကျင့်ဝတ်တွေဆိုတာရှိပြီဒါတွေကိုလည်းကိုကသိရမှာဖြစ်တယ်ပေါ့နော်
တတ္တာသီလသုဒ္ဓစာဂပညာဟိရိဩတ္တပတတိဝရိယဆိုတဲ့သူတော်ကောင်းတရားတွေသူတော်ကောင်းဥစ္စာတွေနဲ့ပြည့်စုံတဲ့သူတွေပြည့်စုံအောင်ကြိုးစားနေတဲ့သူတွေနဲ့ကိုယ်ကပေါင်းသိဆက်ဆံခြင်းအပြင်ကိုယ်ကဘာပဲပြောကောင်းမြတ်တဲ့ကောင်းမွန်တဲ့အတိုင်းဝန်တွေကိုရရှိနိုင်မယ်ပေါ့နောက်တစ်ခုကနံပါတ်3ကပြောခဲ့ဘူးသလိုပဲကျမ်းမာရေးအရေးကြီးတယ်ကျမ်းမာခြင်းအာရောခြင်းပြမန်လာပဲလို့ဘုရားဟောထားတယ်ဆိုတဲ့အခါကျတော့ကိုယ်စိတ်နှပါကျမ်းမာချမ်းသာဖို့လည်းရှေးရှုရမယ်အဲ့လိုရှေးရှုတဲ့အခါမှာတဲ့လောကီနည်းကိုလိုက်ရမှာလားလောကုတ္တရာနည်းကိုလိုက်ရမှာလားလောကုတ္တရာမှာလည်းကိုယ်စိတ်နှပါကျမ်းမာချမ်းသာတဲ့နည်းရရှိနေတာဟုတ်လောကုတ္တရာနည်းကလောကုတ္တရာမှာလည်းမှန်တယ်လောကီမှာလည်းမှန်တယ်လောကီတစ်ဖက်တည်းမှန်နေရင်လည်းမပြည့်စုံပေါ့နော်လောကုတ္တရာဒီလန်းကြမှာလေဒါဟာပြေဝတဲ့အမှန်တရားဖြစ်မယ်ပေါ့အဲဒါကြောင့်မို့ကျမ်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေနေမှုစားမှုမိမိကိုယ်ကိုကျမ်းမာရှင်လန်းညာဂရုစိုက်မှုဆိုတဲ့ဒီလန်းတွေကိုမျက်စိဖွင့်နားဆွင့်ပြီးတော့လိုက်နာကျင့်သုံးရမယ်ခန္ဓာရှိဝေဒနာရှိတာဖြစ်တဲ့အတွက်ဝေဒနာရဲ့နှိမ့်ဆက်ခြင်းကိုအတိုင်းတာတဲ့ပုံပြီးတော့မခံရအောင်ဂရုစိုက်ရမယ်ပေါ့လောကုတ္တရာနည်းနဲ့ပြောမယ်ဆိုရင်ရုပ်နဲ့တနည်းအားဖြင့်ခန္ဓာကိုယ်ကြီးနဲ့စိတ်အဲ့တော့ကိုယ်စိတ်နဲ့ပါကျမ်းမာချမ်းသာဖို့ဆိုတာရုပ်အတွက်ဆိုရင်ကံစိတ်ဥဒုအာဟာရညဉ့်ညွတ်မြတ်အောင်နေရမယ်နော်စိတ်ပေါ့နာမ်အတွက်ကြတော့နာမ်ရဲ့အလုပ်တွေမှာအပြစ်ကင်းဖို့နာမ်ကျမ်းမာဖို့တနည်းအားဖြင့်စိတ်ကျမ်းမာဖို့ဒါကိုဂရုစိုက်ရမယ်နော်နာမ်ရဲ့အလုပ်တွေမှာအပြစ်ကင်းဖို့ဆိုတဲ့နေရာမှာနာမ်ဟာသိတဲ့အလုပ်ကိုလည်းလုပ်တယ်စိတ်ရဲ့သဘာဝကိုပြောတာနော်ခံစားတဲ့အလုပ်ကိုလည်းလုပ်တယ်ပြုပြင်လို့စိတ်ဆော်တဲ့အလုပ်တွေကိုလည်းလုပ်တယ်မှတ်သားတဲ့အလုပ်တွေကိုလည်းလုပ်တယ်ဆိုတဲ့အခါကျတော့ရုပ်နဲ့နာမ်လောကုတ္တရာနည်းကကျမ်းမာအောင်လုပ်မယ်ဆိုရင်ကံစိတ်ဥဒုအာဟာရရုပ်ဖက်မှာတွေးမယ်ကံဆိုတာကတော့ကိုယ်ဒီဘဝရအောင်ပြစ်ချလိုက်တဲ့ကံအကြောင်းတရားပဲစိတ်ကတော့လက်ရှိပြစ္ဆုတ်ပံမှာရှိနေတဲ့ကိုယ့်ရဲ့စိတ်ထားနဲ့ဆိုင်တယ်ဥဒုကတော့အပူအေးနဲ့ဆိုင်တယ်နော်အပူလုံးလည်းမကောင်းဘူးအေးလုံးလည်းမကောင်းဘူးရုပ်ခန္ဓာကြီးကထိခိုက်တယ်အာဟာရဆိုတဲ့အခါကျတော့ကိုယ်ဒီအာဟာရကိုစားသုံးတဲ့အခါမှာအရင်နဲ့အဖက်နဲ့စားတာနော်ဒီလိုမျိုးအာဟာရလည်းရှိတယ်နောက်တစ်ခုကအာဟာရနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်စိတ်မှာလည်းအာဟာရရှိတယ်ကိုယ်မှာလည်းအာဟာရရှိတယ်နော်ကိုယ်မှာဓာတ်ကြီး၄ပါးညီညွတ်မြတ်တာဖို့ခန္ဓာကိုယ်ကြီးကဓမ္မသဘောနဲ့ပြောမယ်ဆိုရင်ပထဝီအာဘောတိဇောဝါယောဆိုတဲ့နော်ဓာတ်ကြီး၄ပါးနဲ့ဖွဲ့စည်းထားတာနော်မြေရေလေမိဓာတ်ကြီး၄ပါးနဲ့ဖွဲ့စည်းထားတာဓာတ်ကြီးတစ်ပါးပြည့်စည်သွားပြီဆိုရင်ကျန်တဲ့၃ပါးဒီလည်းအခြေမခိုင်ပဲရိုင်နေတတ်တဲ့သဘောရှိတယ်အဲ့တော့ဓာတ်ကြီး၄ပါးညီညွတ်မြတ်တာပြီးတော့ကံစိတ်ဥဒုအာဟာရနော်ပြည့်စုံကောင်းမွန်အောင်ကိုယ်ကဒါတတိပြုရမယ်ပေါ့အဲ့ဒါဆိုရင်ခုနလိုခံစားတတ်တာတွေမှတ်သားတတ်တာတွေပြုပြင်တတ်တာတွေသိတတ်တာတွေဆိုတဲ့အလုပ်တွေကိုလုပ်တဲ့နာမ်ပိုင်းစိတ်ပိုင်းကြတော့နာမ်မှာလည်းအာဟာရရှိတယ်စိတ်အာဟာရပေါ့စိတ်ရဲ့အာဟာရတွေအတိအကျမှုသဘောတွေကစိတ်ရဲ့အာဟာရတွေဖြစ်တယ်အာယုံအမျိုးမျိုးကိုတွေ့ထိတဲ့အခါမှာနော်ခံစားမှုတွေချမ်းသာတာတွေဆင်းရဲတာတွေချမ်းသာဆင်းရဲမှုတွေခံစားမှုတွေဖြစ်တယ်ဆိုတဲ့အခါကျတော့ဒီတွေ့ထိတဲ့သဘာဝတွေပေါ့နော်တွေ့ထိတဲ့သဘာဝအာယုံအမျိုးမျိုးနဲ့တွေ့ထိတဲ့သဘာဝတွေမှာလည်းခံစားတဲ့ဝေဒနာတွေရှိတယ်နော်ဒါတွေဟာအတွေ့အထိတွေကလည်းဒါနာမ်ရဲ့အစာအာဟာရပဲပေါ့နော်သိမှုတွေကအာဟာရဖြစ်တယ်တွေ့ထိမှုတွေကလည်းအာဟာရဖြစ်တယ်နောက်တစ်ခါစေတနာကိုဖြစ်ပေါ်စေတယ်ကောင်းတဲ့စေတနာဆိုတဲ့စေတနာဒါတွေလည်းနာမ်ရဲ့အာဟာရတွေပဲဒါတွေကတော့အသေးစိတ်ပြောတာတော့မဟုတ်ဘူးပေါ့နော်ရုပ်မှာလည်းအာဟာရရှိတယ်နာမ်မှာလည်းအာဟာရရှိတယ်ရုပ်နဲ့နာမ်ကိုယ်နဲ့စိတ်နှစ်ခုပေါင်းကျမ်းမာချမ်းသာနေဖို့လိုအပ်တယ်နောက်တစ်ခါဒီဘဝမှာချမ်းသာခြင်းနဲ့လည်းပြည့်စုံပြီဒီချမ်းသာခြင်းရဆိုရင်သူစရိုက်10ပါးကိုကျင့်သုံးပြီးတော့ရှာဖွေထားတဲ့စည်းစိမ်ဥစ္စာတွေနဲ့ချမ်းသာနေတာဖြစ်တယ်
ခုနလိုမျိုးရတအချွေအရန်မိတ်ဆွေအပေါင်းအသင်းတွေနဲ့သူတော်ကောင်းတရားကို